Microsoft Corporation ဟာ Apple ကုမ္ပဏီကိုနောက်ကောက်ချကကမ္ဘာဈေးကွက်တန်ဖိုးမြင့်ဆုံးကုမ္ပဏီဖြစ်လာခဲ့ပြီးဒါဟာ15နှစ်ကျော်ကြာမှထိန်းဆုံးနေရာကိုပြန်လည်ရယူနိုင်ခဲ့တာဖြစ်တယ်လို့သိရပါတယ်။ Microsoft အနေနဲ့ Apple ရဲ့ဈေးကွက်တန်ဖိုးကိုကျော်တက်နိုင်ခဲ့တာဟာ10နှစ်အတွင်းမှာပထမဆုံးအကြိမ်လည်းဖြစ်ပါတယ်။ Windows ထုတ်လုပ်သူ Microsoft ဟာ Cloud Computing ကနေအကျိုးမြတ်တွေတိုးပွားလာခဲ့ပြီး Apple ကတော့ iPhone ဝယ်လို့အားကျဆင်းနိုင်တဲ့အပေါ်ရင်းနှီးမြှုပ်နှံသူတွေရဲ့စိုးရိမ်မှုတွေကြောင့်ထိခိုက်ခဲ့ရတာပဲဖြစ်ပါတယ်။နိုဝင်ဘာလ30ရက်နေ့ stock ဈေးကွက်ပိတ်ချိန်မှာ Microsoft ရဲ့ stock share ဈေးနှုန်းဟာ 3.6 ခန့်လို့တက်လာခဲ့ပြီးဒေါ်လာ 110.89 ကိုရောက်ရှိလာခဲ့ကစုစုပေါင်းဈေးကွက်တန်ဖိုးဟာဒေါ်လာ 852.2 ဘီလီယံရှိလာခဲ့လို့သိရပါတယ်။အဲဒီနေ့မှာပဲ Apple ရဲ့ share ဈေးနှုန်းဟာ 3.5 ခန့်လို့ကျဆင်းခဲ့ပြီး 198.58 ဒေါ်လာကိုရောက်ရှိခဲ့ရာကြောင့်ဈေးကွက်တန်ဖိုးဟာဒေါ်လာ 849.4 ဘီလီယံသာရှိခဲ့တယ်လို့သိရပါတယ်။ကုမ္ပဏီတစ်ခုရဲ့ဈေးကွက်တန်ဖိုးဟာအဲ့ဒီကုမ္ပဏီကဈေးကွက်တင်မှာထုတ်ဝေထားတဲ့ရှယ်ယာအရေအတွက်နဲ့လက်ရှိဈေးကွက်ပေါက်ဈေးကိုမြှောက်ချင်းအားဖြင့်ရရှိလာတဲ့တန်ဖိုးကိုတွက်ချက်ထားတာဖြစ်တယ်လို့သိရပါဗျ။အဆိုပါကုမ္ပဏီတစ်ခုဟာထိစုံနေရအတွက်သတင်းတစ်ပတ်ကြာအကြိမ်နဲ့ရှင်ပြန်ခဲ့ရတာဖြစ်ပြီးတော့ဒီနေ့လိုက်ဈေးကွက်ပိတ်ချိန်မှာတော့ Apple ကဆက်လက်ဦးဆောင်နိုင်ခဲ့တယ်လို့သိရပါဗျ။ဒါပေမဲ့လည်း Apple ရဲ့ရှယ်ယာတန်ဖိုးဟာမကြသေးခင်သတင်းပတ်တွေအတွင်းထိုးချသွားခဲ့တာကြောင့်ဦးဆောင်သူနေရာကိုဖယ်ပေးခဲ့ရတာပဲဖြစ်ပါဗျ။Apple ကုမ္ပဏီကတကောရေးကွန်ပျူတာ3ဝယ်လို့အာရောနေလာမှုကြောင့်ရုန်းကန်နေရတဲ့ Microsoft ကုမ္ပဏီကို2010ခုနှစ်မှာကျော်တက်ခဲ့တာဖြစ်တယ်လို့သိရပါဗျ။ Microsoft CEO ဖြစ်ဆယာနာဒေလာစတင်တာဝန်ယူခဲ့တဲ့2014ခုနှစ်မှာတော့တကောသုံးကွန်ပျူတာတွေအတွက် Windows Software တည်ထောင်မှုပေါ်မှာမိခိုမှုကို short ချခဲ့ပြီး Cloud Computing ကိုအဓိကအားပြုလာခဲ့ပြီးတဲ့နောက်မှာရလဒ်ကောင်းတွေရရှိလာခဲ့တာပဲဖြစ်ပါတယ်။မကြသေးခင်ကာလတွေကအတိုးနှုန်းမြင့်တက်လာတဲ့အချိန်တွေနဲ့အမေရိကန်တရုတ်ကုမ္ပဏီပြည်ပခအကျိုးဆက်ပေါ်မှာယင်းနှီးမြှုပ်နှံသူတွေရဲ့စိုးရိမ်မှုတွေကနည်းပညာကုမ္ပဏီရဲ့ stock share တမိုးကိုပါထိခိုက်စေခဲ့တယ်လို့သိရပါဗျ။